နီးရှားနိုင်ငံကအင်ရှင်အဖြစ်ဇူလိုင်လတွင်ကျင်းပမယ်ဆက်တဲ့ချိန်မြောက်အာဆီယံမတန်ဆွမ်းအားကစားပြိုင်ပွဲမှာအားကစားနည်း14မျိုးထည့်သွင်းကျင်းပမှာဖြစ်ပြီးမြန်မာနိုင်ငံမှာအားကစားနည်း9မျိုးဖြင့်ဝင်ရောက်ရှင်ပြိုင်သွားမှာဖြစ်ပါတယ်။ဝင်ရောက်ရှင်ပြိုင်မဲ့အားကစားသမားများကိုတော့ဒဂုံမျိုးတင်မြောက်ပိုင်းမျိုးနဲ့မတန်ဆွမ်းသူများအားကစားလေ့ကျင့်စခန်းတွင်ကန့်သွင်းလေ့ကျင့်ပေးနေပါတယ်။ဝင်ရောက်ရှင်ပြိုင်မဲ့အားကစားနည်း9မျိုးတဲကမှမတန်ဆွမ်းဘောလုံးအားကစား CP Football အသင်းကလည်းဝင်ရောက်ရှင်ပြိုင်သွားမှာဖြစ်ပါတယ်။အဲ့ဒီအသင်းနဲ့အတူဝင်ရောက်ရှိပြိုင်ကစားသွားမယ်ကိုဟိန်ထက်ကတော့2013ခုနှစ်ကစပြီးလက်ရွေးစဉ်အဖြစ်ကစားပွဲတွေမှာဝင်ရောက်ကစားနေကြတာပါ2014ခုနှစ်တွင်မြန်မာနိုင်ငံကအင်ရှင်အဖြစ်လက်ခံကျင်းပတဲ့ခုနှစ်စဉ်မြောက်မတန်ဆွာကစားပြိုင်ပွဲတွင်ကိုဟိန်ထက်တို့အသင်းအနေနဲ့ရွှေတဆိပ်ဆုစုခူးနိုင်ပြီးစင်ကာပူတွင်အင်ရှင်အဖြစ်လက်ခံကျင်းပတဲ့8ချိန်မြောက်မတန်ဆွာကစားပြိုင်ပွဲမှာလည်းငွေတဆိပ်ဆုစုခူးနိုင်ခဲ့ပါတယ်အခုဆိုရင်လည်းကိုဟိန်ထက်တို့ CP Football အသင်းဟာအင်ဒိုနီးရှားနိုင်ငံမှာကျင်းပမယ်ဆက်တဲ့ချိန်မြောက်အာဆီယံမတန်ဆွမ်းအားကစားပြိုင်ပွဲအတွက်ကြိုးစားလေ့ကျင့်နေတာဆိုရင်6လလောက်ရှိနေပြီလို့သိရပါတယ်။ CP Football အသင်းနဲ့အတူကိုဟိန်းထက်ရဲ့ကြိုးစားလေ့ကျင့်နေမှုများကိုရိုက်ကူးတင်ဆက်ပေးလိုက်ပါရစေ။2020မဲလာတရင်းနေရနေပြီးတော့စကန်းဝင်လေ့ကျင့်တာဖြစ်ပါတယ်။2014အရှင်မြန်မာခုနှစ်ချိန်မြောက်ပါအကိမဝေရောက်ရှင်းပြန်ပြီးရွှေတသိကျွန်တော်တို့ဒီနေ့ရွှေသွေးစုခုနိုင်ခဲ့ပါရှစ်ကြိမ်မြောက်စင်ကာပူနိုင်ငံမှာကျင်းပတဲ့ပါရာဂိမ်းမှာလည်းဝင်ရောက်ရှင်ပြန်ခဲ့ပြီးတော့ငွေတသိန်းစုခုခဲ့ပါတယ်ကျွန်တော်တို့ဒီနေ့အခက်အခဲပေါင်းများစွာနဲ့လေ့ကျင့်ရေးကွင်းအင်းမရှိတာလေ့ကျင့်ရေးကွင်းမရှိအဆောင်အဆောင်ပြောင်းပြီးတော့နေရတာကြီးနဲ့ကြုံခဲ့ရပါတယ်ကျွန်တော်တို့ဒီအခက်အခဲကြားရနေဒီသူတွေကိုရရှိခဲ့တာတော့အတိုင်းမသိဝမ်းသာပါတယ်ဘောလုံးကလည်းကြီးရအဒေးလိုက်လေကလာရတယ်တုံးတုံးတိုက်တိုက်နဲ့ကလာရတယ်ပြီးတော့ကလာရတဲ့အတွက်ဒီဘလုံးကလာနေอยู่ရွေးချယ်ရတာဖြစ်ပါရှင်နေလောက်မှစကလာခဲ့ပါဘလုံးကလာနေอยู่ရက်ွက်တည်းဒီမှာရက်ွက်ကလူရက်ွက်တည်းကမှမရောက်ရှင်ပြန်ခဲ့ပါနည်းနည်းတော့မနေ့အေးရ6နာရီလောက်အေးရထားပြီး9နာရီလောက်ဆိုရင်6နာရီခွဲလောက်လို့ကွင်းနေရောက်9နာရီနဲ့9နာရီထွင်းနေရှင်းတယ်ပေါ့ကိုနေသေးပြီနေလေဒီအပြန်ပြိပယ်စားပြိပယ်စားပြီးခဏနားပြီးရေချုပ်မိုးချုပ်ပြီးတော့နေခင်းနေလေလားစားရေပေါ့စားပြီးတရေစားပြီးနေခင်းတရေပြီးတော့ညနေ၄နာရီနေ၅နာရီခွဲနေထွင်းနေပြန်ရှင်းထွင်းနေပြန်ရှင်းပါတယ်နေနေလေးပြီးညတနေ့တာတော့နာယူပါလာတော့ကပုံမဲ့ပုံမဲ့မနေ့ဘိဘဒီငန်းတို့ကြက်ဦးတို့နဲ့အလိုဂရေးပါတော့ဘိအားရှိတဲ့သာသာနေလေလို့လဲအသာပါတဲ့အမဲသားချက်သားစိတ်သားတွေနဲ့ပဲဟင်းတို့နဲ့အားရှိတဲ့သာသာကျွေးပြီးတော့ပြူးဆောက်ရောက်တာပါကျွန်တော်တို့နေနေဆွေတဲ့ရီမန်တာပါလေဒီလူအင်အားနဲ့ဆိုဆွေတဲ့အမြင်လုံးရီမန်တာပါလေပေါ့ကျွန်တော်နေနေခြေတန်းတိုက်လက်အထောင်မှာကလာပါလေထောင်တိုက်ခင်မှုနေရာမှာကလာပါဒီနော်ဘောလုံးကလာနေရအတင်းလိုက်ကလာရတော့တွေ့စိတ်တဲ့ဘယ်ရောပါတန်းငယ်မှာကလာလို့ရတာဖြစ်ပါအဲ့တော့
အများကြီးပဲကိုကိုကိုကျဲမှကျန်ကအောင်နေပြီးတော့ကနာရဘောလုံးကနာနီးရဉာဏ်ပညာလည်းတိုးတက်စေပါရဲ့ဟုတ်ကောင်းဘူးအရင်တော့အချိန်တွေပေါ့အရင်တော့ကွေးမရှိတဲ့အချိန်တွေအဲ့လိုမမိုးရွာတဲ့အဲ့လိုကနာရတဲ့အချိန်တွေမှာတော့ခက်ခဲခဲ့ပါတယ်ပေါ့မငငကိုလာပြရမဲ့အတွက်မငငလည်းပါအင်းဝေးရမဲ့တော့ကျွန်တော်နေနေရန်ကိုဂုံပါရောအတမ်းမတိလေပီတိပြုတ်ပြီးပါလေလူနဲ့တကလာတယ်ပါဒီတော့ဒီမှာကလာလီဒီလာလာရှိပါတယ်ဘောကိုချိန်နေတဲ့အာကလီလာလီကိုရွေးချယ်ပြီးကိုချိန်နေတဲ့အာကလာလီကိုရွေးချယ်ပြီးတော့ဟောလေဝေးလေအစ်ပြီပြပပွဲတွေဝေအောင်ရှင်မြန်နေတော့ခလာလို့ရပါတယ်ဟုတ်အသက်ဆယ်နှစ်ကလေးကဘောလုံးကစားနည်းကိုဝါသနာကြီးစွာကစားခဲ့တဲ့ CP Football လေရေးစင်အသင်းရဲ့ရှေ့တန်းအထောင်တိုက်စင်မှုကိုဟိန်ထက်ရဲ့ပြောင်းပွဲစုလေ့ကျင့်နေမှုများကိုရေကူးတင်ဆက်ပေးလိုက်ပါရစေ။